တကယ်ကြားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှလက်ဆောင်ရထားတဲ့ Fitness ကျန်းမာရေးစီချိုထမင်းပေါင်းကိုသုံးပြီးတော့ထမင်းလက်ချက်ရင်ငါးကချင်ချက်ကိုပါတစ်ချိန်တည်းချက်မှာဖြစ်ပါတယ်ငါးကချင်ချက်ချက်ဖို့အတွက်ငချင်းကိုကျွန်တော်သုံးပါတယ်ငါးတွေကိုရေတချာဆေးပြီးတော့ပထမဆုံးတံမြာတီးနဲ့ညှက်ပေးပြီးတော့နေပေးထားမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့တံမြာတီးကိုညှက်ပေးလိုက်တဲ့ဆိုရင်ငါးရဲ့ညီနန်းကတော်တော်လေးကိုတက်တာသွားစေပါတယ်တံမြာရင်ညက်ပြီးသွားရင်တိတိကျကျလေးနေထားပေးမယ်။ပြီးရင်အခန်းပူချိန်မှာ5မိနစ်လောက်နှက်ထားပေးပါ။နှက်ထားပေးပြီးမှကျွန်တော်တို့ရေပုံဝိုင်းအောက်မှာဒီတံမြာရည်အလုံးကိုပြောင်းသွားအောင်တစ်ချက်ပြန်ပြီးတော့ဆေးကြောပေးရမှာဖြစ်ပါတယ်။ရေတိကျလေးဆေးပြီးသွားရင်ဆိုရင်ကျွန်တော်တို့ရေစစ်ထားပေးပါမယ်။ဟင်းခံမွေးကြိုင်ကတော့အချင်ရတာအတွက်မက်လင်ဒီ6ကိုသုံးပါရယ်အကြိမ်မရှိဘူးဆိုရင်ကျွန်တော်တို့ကင်မွန်းချင်ရွက်ကိုလည်းအစာထိုးလေးရှိပါတယ်ထုံပြီးမွေးတဲ့ဟွာကြောင့်အမုတ်ကစပွဲတင်စုံတစုံစီချွတ်ငရောက်ကောင်းလို့လည်းခေါ်ပါရယ်တချဘိုးခောက်အမုတ်ကိုလည်းစပွဲတင်စုံတစုံထည့်ပါမယ်ငရုတ်သီးဆယ်ထောင်းလောက်နဲ့ကြက်တွန်ဖြူလက်တဆုပ်လောက်လိုပါရယ်တဲမဲ့ရွက်တွေကတော့နန်းနန်းပင်ပါတချို့တွေကတော့နန်းနန်းပင်ထည့်လို့မရှိပါဘူးပြီးတော့ရင်ပင်စိမ့်လို့မယ်ကျွန်တော်ကတော့အားလုံးကိုဈေးထဲမှာရောင်းတဲ့တစည်းစီပဲညီတို့များတို့ထည့်ထားပါဗျ။ရှက်နဲ့နဲ့တစည်းလို့မယ်နောက်တစ်ခုကကြတော့ကချင်ဟင်းချက်တဲ့ခါမှာမပါမဖြစ်ထည့်လေးရှိတဲ့ဖက်ဖက်ရွက်ပါဖက်ဖက်ရွက်ကိုခေါင်းနီးမျိုးစုံရှိပါတယ်အင်္ဂလိပ်လိုတော့ကျွန်တော်စာတန်းလေးထိုးပေးထားပါဗျ။ရန်ကုန်ဆိုရင်တော့ဈေးတွေထဲမှာအလွယ်တကူခုဝယ်လို့ရနေပြီဖြစ်ပါတယ်အရွက်တွေအားလုံးကိုကျွန်တော်ကစိတ်ဆက်နဲ့ချိန်မှာဖြစ်ပါတယ်ဒါကြောင့်ကြိတ်လို့ကောင်းအောင်လို့အနှဲငယ်လေးလှီးဖြတ်ပေးထားပဲလှီးဖြတ်ပြီးသွားရင်ရေလေးတေချာဆေးပြီးတော့ရေစစ်ထားပေးပါကျိတ်ဆက်ထဲမှာကျွတ်တွန်ဖြူငရုတ်သီးစိတ်နဲ့ခုနကအရွက်လေးမျိုးစလုံးကိုရောပြီးချိန်မှာဖြစ်ပါတယ်ထောင်းတဲ့အခါမှာဆိုရင်လည်းကျွန်တော်တို့အားလုံးကိုရောပြီးတော့ထောင်းပေးရမှာဖြစ်ပါတယ်ဆန်းနဲ့ကျိတ်တာပဲဖြစ်ဖြစ်ငုံစုံနဲ့ထည့်ထောင်းတာပဲဖြစ်ဖြစ်အရွက်တွေအားလုံးကိုညက်နေအောင်ကျိတ်ဖို့မလိုပါဘူးခင်ဗျာမညတညအနေထားလောက်ဆိုရင်ပဲရပြီဖြစ်ပါတယ်ဟင်းထဲမှာထည့်ရမယ့်အရွက်တွေရဲ့နာမည်တွေကိုလည်းကျွန်တော်စာထဲမှာအသေးစိတ်လေးကျွန်တော်ပြန်ရေးပေးထားပါတယ်ခင်ဗျာပြီးသွားရင်ဇလုံးတစ်ခုထဲမှာကြိတ်ထားတဲ့အရွက်တွေအားလုံးကိုထည့်မယ်ဝါကြောင့်မှုလို့လည်းခေါ်တဲ့စီချွမ်းငရုတ်ကောင်းမှုကိုထည့်မယ်တေချဘိုးကောင်းအမှုမက်လင်ဒီအချောက်အချုံမုတ်တာမမဟုတ်ရင်ဟင်းရွက်မုတ်အနှဲငယ်လေးထည့်တယ်မထည့်လို့လည်းရပါတယ်စားဟိုလက်ဖေးစုံလေးတစုံစီရကြတော့ကျွန်တော်အနှဲငယ်လေးပဲထည့်ပါတယ်ပုံမှန်ဆိုရင်တော့ထည့်လို့မရှိပါဘူးအားလုံးကိုတမအောင်နေထားပေးပါမယ်အားလုံးနှက်ဆက်သွားပြီဆိုမှရေစစ်ထားတဲ့ငါးတွေကိုထည့်ပါမယ်ငါးတွေကိုထည့်ပြီးသွားရင်ထပ်ပြီးတော့တမသွားအောင်နေပေးပါဖြစ်နိုင်တယ်ဆိုရင်ကျွန်တော်တို့ဒီနေထားတဲ့ငါးတွေကိုရေခက်တက်တာထဲမှာ2နာရီ3နာရီလောက်နှက်ထားတာတော့ပိုပြီးကောင်းပါတယ်။ဒါမှအနက်အရသာတွေအားလုံးငါးတွေကိုစိတ်ဝင်သွားမှာဖြစ်ပါတယ်။တမင်းချက်ရင်နဲ့ငါးဟင်းကိုပါတခါလဲကျွန်တော်ချက်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် Fitness Jam မှာရေးစီချိုတမင်းပေါင်းကိုသုံးပြီးချက်ပါမယ်။စံချိန်ခွက်နဲ့နှစ်ခွက်လောက်ကိုကျွန်တော်ချက်မှာဖြစ်ပါတယ်။စံနေကိုရေဆေးပြီးတော့ရေလေးစစ်ထားပေးပါပဲပြီးတော့ရင်ဓမင်ပေါင်းနဲ့ထည့်မယ်ပုံမှန်ဓမင်အပြော့မှာအတွက်စံတစ်ခွက်ဆိုရင်ရေအားတစ်ခွက်ခွဲထည့်ရမှာဖြစ်ပါတယ်ကျွန်တော်ကစံနှစ်ခွက်ချက်မှာဖြစ်တဲ့အတွက်ရေကို၃ခွက်ထည့်ပါတယ်ဓမင်ကိုအနည်းငယ်ပြပြော့လေးလိုချင်တာကြောင့်၃ခွက်ကြော်ကြော်လေးကျွန်တော်ထည့်မှာဖြစ်ပါတယ် Fitness ချက်မှာဓမင်ပေါင်းလေးကအခုလိုမျိုးရိုးရိုးဓမင်ချက်လို့ရသလိုစီယူသမားများနဲ့ဝေးချအကျင်တဲ့လူတွေစားတဲ့ထမင်းကိုချက်တဲ့ function လေးတွေပါပါတယ်။ channel ဗီဒီယိုလေးလေးကိုလည်းကျွန်တော် description မှာရော comment မှာပါ link လေးတွေ share ပေးထားပါမယ်။နောက်တစ်မျိုးကကြတော့ထမင်းအပြော့နဲ့အမာကိုတစ်ချိန်နဲ့ချက်လို့ရတဲ့စနစ်လေးပါပါတယ်။ဒီစနစ်လေးရတဲ့စိတ်ဝင်စားဖို့ကောင်းပါတယ်။တအိမ်ထဲနေပြီးတော့တစ်ယောက်ကထမင်းအပြော့စားမယ်။နောက်တစ်ယောက်ကထမင်းအမာစားမယ်လူတွေအတွက်လည်းဒီ channel လေးကအရင်ကိုသင့်တော်ပါတယ်။
ဒါကတော့ပုံမှန်ထမင်းချက်တဲ့ပုံစံပဲဖြစ်ပါတယ်အပေါ်မှာအခုလိုမျိုးရေတင်တဲ့ဥလေးကိုထားမယ်ဒီရေတင်တဲ့ဥလေးထဲမှာကျွန်တော်ကငါးဟင်းထည့်ချက်မှာဖြစ်ပါတယ်ငါးရီမထည့်ခင်မှာကျွန်တော်ခုနကအရွက်လေးမျိုးအောက်မှာအနေငယ်လေးခင်းလိုက်ပါတယ်ဒါမှငါးရဲ့မှုရင်းနဲ့ပို့ပြီးတော့ရမှာလည်းဖြစ်ပါတယ်ငါးတွေကိုအားလုံးစီပြီးသွားရင်ကျွန်တော်တို့အဖုံးပိတ်ပါဒါဆိုရင်ကျွန်တော်တို့စချက်လို့ရပြီဖြစ်ပါတယ်ပုံမှန်ထမင်းချက်တာပဲဖြစ်တဲ့အတွက်ကျွန်တော်ကခလုတ်ကိုကုတ်ဆိုတဲ့ခလုတ်ကိုနှိပ်မယ်နှိပ်ပြီးသွားတော့ခမန်းကြီးမိနစ်40 45မိနစ်လောက်ဆိုရင်အတန်ပေးပါတယ်ပြီးသွားရင် keep one ဆိုတဲ့ခလုတ်လေးလင်းလာပြီဆိုရင်ကျွန်တော်တို့အဖုံးကိုဖွင့်လို့ရပြီဖြစ်ပါတယ်ငါးတဲ့တော့ကျွန်တော်ရေတွေဘာတွေဘာမှမထည့်ပါဘူး။ဘာကြောင့်လဲဆိုတော့ထမင်းချက်ရင်နဲ့ဒီရေငွေ့လေရတယ်။ငါးတဲ့ကိုအနေငယ်လေးရောက်မှဖြစ်တဲ့အတွက်အတော်ပဲဖြစ်ပါတယ်။အခုဆိုရင်ထမင်းလည်းကြက်ပြီဖြစ်သလိုငါးကချင်ချက်လေးရလည်းချင်းချင်းဆက်ဆက်မှုမှုလေးနဲ့ထမင်းမိန်စင်မှာတော့တေးကြပါရခင်ဗျာ။ဖီနစ်ကျမ်းမာရေးစီချိုထမင်းပေါင်းကိုဝယ်ယူနိုင်မဲ့နေရာတွေကိုလည်းကျွန်တော်စာထဲမှာအသေးစိတ်ရေးပေးထားပါရခင်ဗျာ။ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငင်းများလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ဗီဒီယိုလေးကိုနှစ်တိုင်လဲ like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာ။ငင်းများလုံးကျမ်းမာပျော်ရွှင်ကြပါစေ။ Bye bye ။